Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့အခုရောက်နေရတော့ဒါmemory house ရဲ့ကျွန်တော်ဥယျာဉ်လေးတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့ဓာတ်ပုံဆရာတွေဓာတ်ပုံရိုက်ချင်တဲ့လူတွေပေါ့နော်ဒီနေရာလေးကလုံးဝအဆင်ပြေတယ်ဗျာကျွန်တော်တို့ကအခုmodel ကိုစောင့်နေတာပေါ့နော် model စောင့်နေတယ် model လာလို့ရှိရင်ကျွန်တော်တို့ဓာတ်ပုံလေးရိုက်မယ်ပေါ့နော်model မလာခင်ကျွန်တော်တို့ဒီရဲ့ရှုခင်းလေးတွေအရင်ဆုံးရှောက်ပြီးတော့ကြည့်လိုက်ရအောင်ခင်ဗျကဲဒီနေရာလေးရဲ့ရှုခင်းကိုအားလုံးပဲတွေးကြပြီးတော့ကျွန်တော်လင့်ပါတယ်ဒီနေရာကိုကျွန်တော်တို့ photographer တွေဓာတ်ပုံရိုက်ချင်တဲ့လူတွေလာခဲ့ဖို့ကျွန်တော်ပြောချင်ပါတယ်ရန်ကုန်မိုက်ပါတယ်ကျွန်တော်တို့ဓာတ်ပုံလေးစိတ်ကြိုက်ရလို့ရပါတယ်ဝင်ကြေးကိုမှ90ပဲပေးရပါတယ်ခင်ဗျအဲတော့ကျွန်တော်တို့ model ကိုစောက်ရင်းနဲ့ရှုခင်းလေးထပ်ကြည့်လိုက်အောင်ခင်ဗျကဲကျွန်တော်တို့ဒီနေ့ဓာတ်ပုံရိုက်မယ် model လေးတော့ရောက်ပါပြီသူတို့နာမည်လေးဆိုတော့သူတို့မိတ်ဆက်ပေးပါလိမ့်မယ်ညီမနာမည်ကတော့ဂျူဂျူးပါ TikTok ထဲမှာဆိုတော့သိကြမှာပေါ့နော်ဟုတ်ကဲ့ညီမနာမည်နေပါရှင်ကဲကျွန်တော်ဓာတ်ပုံလေးထွက်ရင်လည်းအားပေးပါအောင်လို့ပြောချင်ပါတယ်ကဲကျွန်တော်တို့ဓာတ်ပုံလေးရိုက်ရအောင်ဗျကဲကျွန်တော်တို့ဒီနေ့ photo shoot ရတော့လောက်ပါပဲเนาะmodel လေးရဲ့ review လေးတစ်ချက်လောက်နားထောင်ပေးလိုက်ပါဦးရုပ်တွေလည်းတော်တော်ကားနေပါဘောနော်နေရလည်းပူတယ်ဆိုတော့လीရော့ပုံတွေလည်းလှလှလေးထွက်မလို့ယူကြည့်ပါတယ်အားလုံးပဲ bye bye